အားလုံးပဲမင်္ဂလာပါရှင်။ Opera Drama Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့မှာတော့ရရစာတွက်ပြီးပါဝင်သောတောဘယင်းဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီနေ့မှာတော့ကျွန်တော်တောထဲမှာအမဲလိုက်ရင်ပြန်လာခဲ့ကြရာရွာထက်ရောက်တာနဲ့လက်ကြံမိုးကဖြိုးဖြိုးဖြောက်ဖြောက်ရွာချတယ်။ဟိုက်မိုးကလည်းနှုတ်ဆက်လို့ကိုမပြီးတော့ဘူး။ကျွန်တော်လည်းရွာထက်ညောင်မင်းကြီးအောက်ကိုအပြေးဝင်ခဲ့တယ်။လက်ထဲမှာပါလာတဲ့ရုံးနှကောင်ကိုပြစ်ချပြီးတော့ခဏအမောဖြေနေတယ်။တပင်ကြီးရဲ့တဖက်ကိုကြည့်လိုက်တော့ယောဂီဝတ်ဆောင်တဲ့အသက်40ခန့်လူတယောက်ထိုင်ပြီးတရားမှတ်နေတာကိုတွေ့လိုက်ရပါတော့တယ်။ရွာမှာတခါမှလည်းမမြင်ဘူးခီးသွားယောဂီထမရဲ့ကျွန်တော်လည်းမျက်လွှာချပြီးတော့တရားမှတ်နေတဲ့ယောဂီကိုကြည့်ပြီးကျွန်တော်ရဲ့လက်ရှိဘဝကိုပြန်တွေးမိပြီးတော့မိမိကိုယ်ကိုရှက်လာတယ်။ငါနဲ့ယောဂီဆိုရင်အသက်ကမတိမ်မရင်။သူကတော့တရားလုံးမှာမှု့လျော်ပြီးတော့ငါကတော့အခုတော့သူများအသက်ကိုတက်တဲ့အလုံးမှာမှု့လျော်နေပါလားတွေ့ပြီရဲ့။ကျွန်တော်ကထိုပုဂ္ဂိုလ်ကိုကြည့်ပြီးတော့မိမိရဲ့မုတ်ဆိုးအလုတ်ကိုဆက်ဆုပ်လာမိတယ်။ထိုလုံးမမလုံရင်မိမိဘာလို့စားရမလဲ။ထိုအခါထိုပုဂ္ဂိုလ်ကမျက်လုံးပွင့်လာပြီးတော့ကျွန်တော်ကိုလှမ်းကြည့်ကတစ်ချက်ပြုံးလိုက်တဲ့မုတ်ဆိုးကြီးစိတ်ထဲမှာကိုယ့်လုတ်ကိုစိတ်ပြန်နေပြီလား။ကျွန်တော်မှထိုပုဂ္ဂိုလ်ရဲ့စကားကြောင့်အံ့အတန်သွားတယ်။ကျွန်တော်ရဲ့တွင်းစိတ်ကိုသူသိနေပါလား။ထိုအခါထိုပုဂ္ဂိုလ်ကမျက်လုံးပွင့်လာပြီးတော့ကျွန်တော်ကိုလှမ်းကြည့်လိုက်ပြီးတစ်ချက်ပြုံးလိုက်တယ်။မုတ်ဆိုးကြီးရဲ့စိတ်ထဲမှာကိုယ့်လုတ်ကိုစိတ်ပြန်နေပြီလား။ကျွန်တော်မှထိုပုဂ္ဂိုလ်ရဲ့စကားကြောင့်အံ့အတန်သွားတယ်။ကျွန်တော်ရဲ့အတွင်းစိတ်ကိုသူသိပါရောလား။ဟိုဟိုယောဂီလိုပုဂ္ဂိုလ်ကြည့်ပြီးတော့အမှန်တကယ်စိတ်ပြတ်တာတော့အမှန်ပါပဲ။စိတ်မပြတ်ပါနဲ့ကိုယ့်လုတ်ကိုလုတ်ပါလေ။ဒါမှလည်းလောကကြီးဟာသူ့လန်းသူသွားကြမှာပေါ့။မောဆိုးတိုင်းလည်းငရဲမကြပါဘူး။ယောဂီတို့တရားလုတ်တဲ့သူတိုင်းလည်းနိဗ္ဗာန်မရပါဘူးလေ။ဒီလိုပြောပြီးတော့မျက်လွှာကိုပြန်ချသွားတယ်။ကျွန်တော်လည်းစက်ဆုစွာနဲ့ယောဂီဟာဘေးကလာတယ်လေဘေးကိုသွားမလို့လဲ။ကျွန်ုပ်ကဘေးကလာမှန်းလည်းမသိဘူးဘေးကိုသွားနေမှလည်းမသိဘူး။ကျုပ်ကတရားရှာနေတာတရားတွေ့ရဲ့နေ့ဟာကျုပ်ရဲ့ခရီးလမ်းဆုံးနေနေပဲဒါဆိုရင်စားဖို့နေဖို့ရောဒါလည်းမပူဘူးမြေကြီးရှင်အိတ်လို့ရတယ်တစ်ပင်တစ်ရွက်တွေရှင်စားလို့ရတယ်ကျွန်တော်မှအလိုလိုရင်းကြီးညိုတရာစိတ်တွေဝင်လာတယ်ဒါဆိုရင်ဒီလိုလုပ်ပါဒီနေရာမှာနေတော့ကျွန်တော်စွန့်တကာခံပါမယ်နောက်နေ့ကျရင်နေဖို့ထိုင်ဖို့လေးလည်းလုပ်ပေးပါမယ်မိုးကမကုန်သေးတော့မိုးနဲ့လေနဲ့ဒီမှနေလို့မဖြစ်ပါဘူးရှားပါတယ်ဗျာကျုပ်ကနေနေကြပါဘလုံးဝင်ပြုတ်စေကျွန်ုပ်ရဲ့တရားစိတ်ကရိုးဖိတ်လာပြီမို့ထိုယောဂီကိုအတင်းအိမ်ကိုခေါ်ချလာပါတယ်ကျွန်ုပ်လည်းမသိမြင်ကိုချိုးချောင်းပြောပြီးတော့ဖျားဆင်အောင်မှနေရပေးတယ်ထိုယောဂီကဥပုပ်တသက်လုံးဆောက်လို့ညစာကိုမစားပါဘူးကျွန်ုပ်ကရင်နှွေးချက်နဲ့ထညက်ကိုကြွေပါတယ်မနက်မိုးလင်းတော့ထိုယောဂီကဖျားဆင်ရှေ့မှာထိုင်နေတယ်ကျွန်ုပ်နဲ့မသိမြင်လည်းမနက်စာချက်ပြုတ်ပြင်ဆင်ရတယ်တရားထိုင်ပြီးတဲ့ထိုယောဂီကကျွန်ုပ်တို့ပြင်ဆင်ထားတဲ့မနက်စာကိုမြင်ရှက်စွာစားနေတယ်သူများတွေစားနေပြီကျုပ်အတွက်ပင်မနေရောပေါ့မပင်မမအောင်ဒါယောဂီအတွက်ပါရမီဖြည့်တာပါမနက်စာစားပြီးတဲ့အခါထိုယောဂီမှာတရားထိုင်ပြန်နေကျွန်ုပ်ကသူ့ရဲ့အေးချမ်းမှုကိုသဘောကျနေတယ်ကျွန်ုပ်လိုမနက်မိုးလင်းတာနဲ့တက်ဖို့ဖြတ်ဖို့ပြင်ဆင်ရတာကအိဆာတူပါမဟုတ်ပါလားထိုယောဂီနဲ့စကားပြောဆိုပြီးတရားထိုင်နေအခြေခံနဲ့ပရိစိတ်နည်းနဲ့တရားသဘောကိုပြောပြတယ်ကျွန်ုပ်အေးချမ်းပါပြီသုံးရကြပြီးတဲ့အခါမနက်စောစောထိုယောဂီကသူ့အဝတ်လေးတွေကိုသိမ့်ပြီးကဲမိတ်ဆွေကြီးကျုပ်နေတာသုံးရရှိသွားပြီအခုလိုဆောက်ရှောက်တဲ့အတွက်ကျေးဇူးတင်ပါတယ်ကျုပ်သွားရအောင်မယ်ကျွန်ုပ်မှတားလို့ပဲမရပါဘူးကျွန်ုပ်မှတဲ့အတိုင်းစိတ်အေးချမ်းသာလုပ်ပြီးတော့ကျွန်ုပ်လဲယောဂီကြီးထွက်သွားတာနဲ့ဇီးကိုပြေးကယောဂီဝတ်စုံနှစ်စုံဝယ်ပြီးတော့ဝင်လိုက်တယ်အဲဒီနောက်မနက်မိုးလင်းတာနဲ့ရွာဦးစီဒီကိုသွားကယောဂီကြီးတင်ပြတဲ့အတိုင်းတရားထိုင်နေပြီးစိတ်တယ်အေးချမ်းလာပြီဆိုတော့တပတ်ခန့်ထိုအလုပ်ကိုမိုးလင်းမှုချုပ်လုပ်ပြီးတဲ့အခါစိတ်တည်ငြိမ်အေးချမ်းလာတယ်တသက်လုံးဖုံးကြီးဝတ်လိုက်ရင်ကောင်းမယ်ထိုကြံပေါ်လာလို့မသိအမြင်ကိုဖွင့်ဟတိုင်းမင်းတော်တယ်။ဘာပြောတယ်။ရှင်ဘာပြောလိုက်တယ်။ငါလုတ်ချင်တာကိုပြောတာ။ဒီလိုကိုလို့ယုံပြီးတကူကောင်းဆန်လို့ရမလား။ရှင်မမရနဲ့ရဲဆိုတာတတိထား။ရှင်ကတကူကောင်းဆန်ပြီးတော့အေးအေးချမ်းချမ်းနေမယ်။ကျုပ်တယောက်တည်းခွေးလို့နွားလို့ရှာစားဆိုပြီးပြစ်ထားမယ်ပေါ့။ရှင်မတရားဘူး။တားကျွေးမှုမရကျွေးမှုဆိုတာရှိတယ်နားလေလား။မနှက်ပြန်ဆပြီးတော့ဒီယောဂီဝတ်ဆောင်ကိုချက်တော်ရဲဝင်အမဲပြက်ဒါပဲ။မသိမြင်ရဲ့တချက်လို့အမိန်ကြောင့်ကျွန်ုပ်မှယောဂီဝတ်စုံကိုခောက်သိမ်းလက်ဆွဲတော်နှလုံးပြူကိုလွှဲပြီးတော့တောထဲကိုဝင်ခဲ့ပါတော့တယ်။ကျွန်ုပ်ရဲ့စွန်စားကန်းတွေကိုမြောက်များစွာတင်ပြခဲ့ပြီးဖြစ်ပေမယ့်ကျွန်ုပ်ဘဝရဲ့တနစ်တာလှုပ်ရှားမှုကိုတော့တစ်ခါမှအသေးစိတ်မဖော်ပြခဲ့ဘူးပါဘူး။ရိုးရှင်းတဲ့ဘဝတစ်ခုဖြစ်လို့ပြောစရာဝမ်းနည်းစရာဆိုပြီးထွေထွေတူမရှိခဲ့ပါဘူး။ဒါပေမဲ့တစ်ခါတရံမျိုးမှယူလာတဲ့မဂဇင်းဆောင်အထဲမှာနမေကျော်နုပညာရှင်များရဲ့တနစ်တာဆိုပြီးတပုံများပြည့်ဝဝေဆဆာတင်ပြထားတာကိုဖတ်ရတဲ့အခါမိုက်တယ်ကွာ။ငါလည်းနာမည်ကျော်ပဲလေငါရဲ့တနေ့တာလှူရှားမှုကိုပရိသတ်ကြီးသိအောင်တင်ပြရရင်ကောင်းလေစဒီလိုတွေးပေါက်ပြီးတော့ကျွန်တော်လည်းရွာမဓာတ်ပုံဆရာချူကိုခေါ်ပြီးတော့တိုင်ပင်ရပါတယ်ဟာတိတ်ကောင်းတဲ့အိုင်ဒီယာပဲဗျာဥတ္တပီရဲ့လှူရှားမှုကိုဓာတ်ပုံလှက်လာလေးတွေရိုက်ပ
being magazine tiger bo, Seattle ya bony magazine my bala. Can gong yoshin yai porang, can and lana neno. Dilo che uye, miao bin, be mujang lagang. Geno gorain, lulu la la shilo, the jang. Geno ya denida lo shamujigo, braid the jitan, tensan la ya barore. A cante, geno a yama nuta laje. Chakane double me on gang will let dore. Ee, the bawa boke, neo, yana de ome. Geno le a yama tabido. Shigab yama yana denide. Chuga aluma bebao. Ha, yana the darom yai banegua. Would I pay yan his what I near bongiga chimagamao? Ha, dama the bawa jara. Geno got right at chew ye a main dina can yavyane. Gay, a boba dola ome. Geno ji ain't will land dead, double gimra miga, chakane bundore. No ha. Geno gaysa below in a man sen lareka, aluma bebao, chakane mi bundore. Hey, chew. Hey, chew. Minda min the miriga, digam a bowly. Ha. Through name and nine, da the bawa go yida. Hi, Mojo Pippi. Ha, said to Gale, Tima, Tabon Yanida. So so sisi balagua. Gubo my injiga machine, long jiga. Kale yaw, tibon jigo yaya lagua. Said to Gale, said to ye, the nida sura. Eyaga nura ne sali. Magazine ma divide mam in the mirror so ye. Eyaga nure bonnet sapuena. Eba iba, kelagua, mana sabi saya, madimi, go to her, a sabi yugegua. Madame got Tamin Chaniama, Susan Sampie, Tamin Jan began la chatare. Hey, Tavila, Sataja season of Paro Loli, Bama Machil, she always sat, Tavi. Chuga, Genone, Tamin Jan began go double me and shabby, said to Manessa Sanibo. Mintam in the Mirilus of Weboma, Moses only in it, coffee, Gualine Piama, da the Power Bossiatoye. Genole Madame go, shoot to do sang in JB, let's wait on Nalombu of Pyote. Chuga. Lemon about the Pepe Yanine. Madame Yanga General Go Sansan on GB, San Urego Nusi Connect Lang Lang Miyang Copyare. Chuga Lemonapo. General Dangang Miyara got the Pekan Shinibi Mola. General Hankobo Sodalo, La Chu, Tobuma Josa and Dame. General Ema Tolare Bongo Chuga Dabon Shai Bari. Miyaga Benia Mamalabala. Daga Seato Topia Tolare Boni. General Juale Tobuma Josa and Shigo Jaldani Chuga Dabon Shai Piamari. Tobuma, a johnny abu bija, a jinjo, ha? Dinny dagong yama, the carriage shimbe me. Tobuma, Susu Sansang, chabi, a jogu, kawa like day. Chuga, bongs and mum unit, the bong shiny barri. Tobuma got and all jibi. Tabalo dali. Da utobigo magazine ma, temelu, the bong shinya, a me, cholim cho, a laga, pelling a gong canlo. Kamyaji madin yinni. Genole a jogu, below balong sabi, or josima tolangere. Shuma dorego yau chibi. Geno got lesser than a go pio bido dagong nigo sharp with it. Chuga, mano dan shite. Geno got the niyama, lo sham with the cuckoo mina yalo, choga the cuckoo when I day. Dwee jabby, said a gal. Eh, napalu pitorale. Balu pitora is ratilo dabong zero. Chugunaga lapi dora. Geno dabong uti lido, dagong pinny a bong. Dova ga geno go like bed a bong. Geno got pin line it, the bin a gong some media bong. The business army be up, let land later adorable. Dobby Dobby. General Name Joe Jarry Musuji Nyaza to Biji. Dilu Pinia Bongo magazine a badoye. A shamaha gravy. Debonsia chew. A go yala, digampe male. A cove muted Dobby. D Debonego to buy name magazine time, doate navy. He? The Cardian general name Madame Minuga Yau de Yarigo, a season machine baby also need the jarry. To come you as that Urema San Pierce in Dangong Jijigo, Mu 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 Boggy Iroma Bione. To get Yora. Geno Biome, Jualega Uba Minjiu Jivala. A gem of doubt that out, Dadido also a yet a den dilo lighta. Mubi Oli. Guedavi. Genoru the car dorema to get a mon uni day. Say Angelo to Yamia Piasi. Do Senegule. Shamburali. Uba Minjile di Dime. Ama to Yamia Rigo Lubie. Maymane Kalirigo Layai. Now song the Jiba Sigur on Tone Layaida. Manama Dagarobi Damayali. Luze Piatara, Damana Mianlu Bogua. Gerono, Taja Mulayan, Sim Moyu the Lo, Atise Piatua de Jaramola, Taja, Zayadu de Jara. Eh,
Minzagada uba mien jayin senen nayam la sobe, mingo la yan tui ma, hikong a bai. Chanoga baikali zagago taukan lai bari. How dele? Takadali zayai liri du da jara qua. Ho lungere senen jolla ga dore ma, nga jete da gong tu bure. Eri jete ha ta gong mianane aten lai dorawe. Eri ta gongu du da ka mama miu, pemi male qua. Tu ye, nyaba ga ta mama dana. He? Ta gong suyin bawe pipi nganga dele. A chain in a chain cargo machitabu. Tane say I owe to yane, send a cargo winkai bayo, a tinya nera. Toss say I owe a lay out to arrow, send a gun na mounting a shabby, wine in the lighter, yanya chivayo. Marang, jetted the yego quabido, yanta mata yana, see gong yale deli. Eri jetted ha yuanga, but do not do the lazo raw. Lubioji saw the mounted, but do beula. May man yan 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 yanta, light tight, light saka biora. Go yo go, machu, Saturno. Tene yuapi yapwe ma. The yuagani payapwe laji and mute the yako, a day is as a gun top yo. Ay ma, do yo jab jet dune and murica, wipe like jara. Boygin and my yo de pietawi. Soji, you are seeking shout out valio. To miata the miko manyamata, the majari. Arabo, go de ringumati, a pula o las or ramasu samalila. Who jetinemadula, hopa. Genozagaja, by clicker, quatu colashimo nivadori. Mataming up yon says in a lubiojiro in bago legire. Do do yiba pikele ye jada ome. Tima, so de manlo asabe mien be any gumamine and make only le shite. Now be your dark on de charlie labi, de jama, pan you sat out the day that a wali shite. The gaga dore ma mumi rot the pin on ma mokonero, chonore ma winnie de, sabajim with a gango to yo. Erim wiga malumasha ni yangani, she ma mokoni de set a consego at the majang to you doani de. Saka lo ye ni ni lai de. Nai wan lao. Sasi de pipi ne sha on toa bi ro sa go piong ne. Ba kwe pi lai yo. Saka miya ma yong nai sha rao. Eri mu ye say da ka du yua ka ati ne da do du re. Ati le si bwa ye da ku lo do me so yin jo dien kwa cha si man da da. Sa ni da cha bai ma lo da. Hou de hou de. Da ka ka. Tu mi ba ri ka miu ka mi ma di yong ne bi sa wu si sa de le cha yo. Ho mi ma dwe in ji long ji ri. Allah bien, man gong ni song lu wei ta bibi. Mima ga besi ni mamma ti deo. Pagli ali a cha ma khan. Darin be ho mle. Galiri a dwe a wu saari a ni ri bai dwi rong wei ta ra. Na dwa tu ne besa me, minga li ga tu gu dwi lai ta ni. Mu mi dwa lu si sa bwe pia dwa yo. Chano du aya ba ya bio ni cha si. E na pi ma da rong rong ne chi nin tang u cha lai sha wari. Chano le kong na ban chi dwa re. Hai, ni gien chong na te ye chao bi ha. Chano le kabia ki a le chi lai to. Ha? Ati, blue in more young. Ati ga geno dogo, show me jibi. Jomana can lash out to a lata. Kamyaru in she yado, baika yen na lane. In be a baby in that data. Gay tatali bow. Kamyaru bioni are jo in that rega gong jari. Jogumya mulu lude, pura yasia machio, edo. Tumia guayama, dumia a jam pura gondola. Kamyaru ga gumia chi gumimine dure, jogumia the lace and nine. Kamyaru le batu le bioza. Matemia bongu jibala. A sago and gummy as a tabido, a dream a yard do so in, shamu tete torega woma. Pacale, mille patule, Tamiali the kanga in a hangi piani, dovaga. Hogani gale, a soili, the piaviali. She there utopi, Kamiale the nali the kanga in a hoga pielue, tia pielue, the lure lueni de miau luejo, era meta, Kamiaru nameri, he? To be near on duja mau. A diga pipiososo, a moma sento alidore. Genodule de yamina de yaujiga. Kiandi polo, show me me jay in kevari. Can I own to be ye? Tene maro, genoto jona yama. Mima losa, tinesa do solo. Koye mount ure da shivari. Mima lo do madaniga muli mocho. Shayu go bow. Shabido si yang yari. Horiga hin your song. Madani ye, see you at banga. Toyon tayo yaja de yamane ma yari. Do si yang bane mahindi yu de bien pe uja unga chow. Gabi ye jo, the kadi and taso ngasum yabi pata de. Hey. Homa songs in the part dying labi he. Taja matango songs in the part dying lucore. Takata yantu yet the miliga, jambe yam yama. Belly the coop yet teach up at a day. Hoatwa. Matang yau jago yam mongaro. Manam matangi. See yamu zibango dangi gambo dimbi like dane to tawinga bibi. Dangi see trapi swane. Shua now buying mouse oye che ya bong sang of bibi. The nigong is ya wine puerori. Takata yam madeline lipia sing you that day. Madai yin is young bureau ingo pian dog, going mount pian yapi in navy. They will wait that day. Madai gamma monet chapio, Kalito yago dream we,
အရာမှနိုးလာတဲ့ကိုရမောင်ကအရက်ပြန်တာပြီးထမင်းစားဟင်းကညံ့နေနောက်နေကြတာချက်ဒီလိုနဲ့နေစဉ်တန်ရလင်းနေပါတော့တယ်ဒီကြားထဲမူးလာလို့ရေချိန်လွန်သွားရင်မိမကိုရိုက်တတ်သေးတယ်ဟဲ့ကောင်မနင်းကကိုဝါကြီးကစွန့်ရွက်ဝဲတာတစည်းပူပေးလိုက်တယ်ဆိုဘာတဘောလဲဟိုကမဟုတ်ဆိုးဘူးမိမဆိုရင်ယူချင်နေတာပြဿနာမရှိပြဿနာကိုရှာတတ်တယ်ကိုရမောင်ရဲ့အလုတ်ကအရက်တောက်ပေါ်နဲ့မိမဈေးပန်းကိုခေါင်းပေါ်တင်ပေးလိုက်တဲ့အလုတ်ကလွဲပြီးတော့ဘာမှမလုပ်ပါဘူးဒီကြားတဲ့အရက်မိုးပြီးရန်ခဏခဏဖြစ်လို့တကြီးပါစီရဲ့ထိတ်တုံဖောက်တဲ့တူလေးဖြစ်နေတယ်ကျွန်ုပ်မှအိမ်ရှိဖို့အိမ်နောက်မချမ်းသာဆိုသလိုတလန်းနဲ့အတူနေတဲ့အပြင်မျက်နှာချင်းဆိုင်ဖြစ်နေတယ်ဒါကြောင့်တစ်ခါတရံကျွန်ုပ်ဆုံးမမိတယ်ရှင်မောင်မိမကလေးသုံးယောက်နဲ့မိမလှုပ်စာထိုင်စားမနေနဲ့အလုတ်လေးပါလေးလဲလှုပ်ပါအောင်ဟာတော်ပြီပေါ့မတတ်ရင်လှုပ်တာနဲ့လောက်နေရပဲသူမလုံနိုင်တဲ့နေ့ပြောကြုတ်လုံးမယ်ရင်မောင်ကပြောမရဆိုမရတနေ့ရင်မောင်တယောက်တခြားရွာမှာကြက်ပွဲသွားရင်ရန်ဖြစ်တယ်ဓာတို့ခံရကရင်မောင်ဆုံးသွားရှာပါတော့တယ်အမလေးကိုရင်မောင်ရဲ့မတန်းရီကယောက်ျားကိုဆွဲလန်းတဲ့စိတ်နဲ့ဈေးပင်မရောက်နိုင်ပါဘူးအကြီးမကဈေးပင်မနိုင်တနိုင်နဲ့ဈေးရောက်ရတယ်တနေ့မှာတော့မတန်းရီတယောက်ကျွန်ုပ်ထံကိုစောစောဆစ်ဆီပေါက်ချလာတယ်ဥတုပီကိုပြောရအောင်မယ်ညာကအိမ်မက်မက်တာအိမ်မက်ထဲမှာလေကိုရင်မောင်နဲ့တွေ့တယ်ကိုရင်မောင်ကဘာပြောတယ်လဲဆိုတော့သူ့တဲ့အရင်ငွေတော့အိမ်အောင်မှာခွေးမမိနေဆိုတာရှိတယ်တဲ့အဲ့ဒီခွေးမတားပေါက်နေရတဲ့အဲ့ဒီတားပေါက်တွေထဲမှာသူ့ခွေးဝန်စားဘဝကိုရောက်နေတယ်တဲ့ကန်ဆိုးတယ်အဲ့ဒါပြောပြီးကျမလက်နိုးသွားတာမနဲ့အိယာနိုးနိုးချင်းအရင်ငွေတော့အိမ်အောင်ကိုတားကြည့်တော့ခွေးပေါက်ကလေးတွေပေါက်နေရတွေ့ရတယ်အဲ့ဒါကိုရင်မောင်ဝန်စားတဲ့ခွေးကဘယ်ခွေးမှမသိဘူးရွေးရခတ်နေလို့အကဲခတ်ပြီးတော့ရွေးပေးပါအောင်နောက်ပြီးတော့ခွေးမကိုက်မှလည်းဆိုးတယ်ဥတုပင်နဲ့ဒီခွေးမကမဆဲမှုလေငါ့ခွေးမျိုးဆက်ခိုင်းနေပြန်ပြီဒီလိုနဲ့ကျွန်တော်မှခွေးထီးအကောင်လှလာကိုခွေးမအလက်မှာရွေးပြီးပေးလိုက်ပါတယ်မတန်းရင်မှခွေးလေးကိုတယူတရနဲ့နှုတ်တိုင်မွေးပါတယ်လေးငါရက်ခန့်ကြတဲ့အခါခွေးထီးလေးမှာတယူတရကျွေးမေးလို့ဝါတုတ်ပြီးတော့ချက်စရာကောင်းလာပါတော့တယ်မိနေမွေးထားတဲ့ခွေးပေါက်လေးတွေကကောင်းစွာမစားရလို့ပိန်ချီချီနဲ့မြင်ရသူစိတ်မသက်သာပါဘူး6လခန့်ကြတော့ခွေးထီးလေးမှာမိကောင်ပေါက်ဝင်ပြီးတမ်းမထွားကြိုက်တဲ့ခဏကိုပိုင်ရှင်ဖြစ်လာပါတော့တယ်။မတန်းရင်ကသွားလေးရထိုးခွေးလေးကိုခေါ်သွားတတ်တယ်။ကလေးများကလည်းအိမ်သားတို့ဥပမာချက်ခင်ကြပါရဲ့။ဟဲ့ခေါင်းကမပုတ်နဲ့အဲ့ဒါနင်တို့အဖေ။ကြာတော့အရက်ထဲမှာဒီခွေးထီးလေးမှာကိုရမောဝင်စားမစားအရန်စိတ်ဝင်စားလာကြတယ်။ပထမအဆုံးအလောင်းစားလို့သူကလူပြိုကြီးစောတန်မောင်နဲ့ကိုတိုးတတ်တို့ဖြစ်ပါရဲ့။ကိုတိုးတတ်ကထိုးကိစ္စမှာအလွန်စိတ်ဝင်စားသူဖြစ်တယ်။ကဲစောကြီးဒီခွေးလေးဟာကိုရမောင်ဝင်စားတာဆိုတာယုံတယ်။ဒါဆိုရင်ဘာနဲ့တက်တည်ပြမလဲခမဆောင်ကြီးကိုတိုးတက်ကအရက်များကိုရေခွက်ပြပြလေးထည့်ပြီးတော့တကြားနဲ့မှုတယ်အဲနောက်ခွေးပေါက်လေးရှိမှအမဲကျော်နဲ့ချပေးတယ်ခွေးကအမဲကျော်ကိုပလုတ်ပလောင်စားပြီးရေငတ်လို့ရက်ထည့်ထားတဲ့ခွက်ကိုရှာနေတိုးတယ်အဲနောက်ပလက်ပလက်နဲ့ရက်တယ်ဟဲ့တော့တောက်နေပြီတွေ့လားစောကြီးကိုရမောင်အရက်ကြိုက်သူဆိုတော့အခုဘဝမှာလည်းအရက်မြင်တောက်ချင်နေရတွေ့လားအမှန်တကယ်ပင်ခွေးပေါက်လေးမှာချုံနေတဲ့အရက်ကိုရက်ပြီးခွေခွေလေးမှိတ်နေတော့တယ်ဇယမင်းစည်းစိမ်ကောက်မကောက်နောက်နေကိုတိုးတက်ကတပတ်လောက်တိုက်တဲ့အခါခွေးကောင်လေးကကိုတိုးတက်အလာကိုစောင့်နေပါတော့တယ်ကိုတိုးတက်လိုက်အမိလေးနှံ့ကဟောင်းနေတွေ့လားကိုရမောင်ဝင်စားတာယုံပြီမဟုတ်လားဒီအကြောင်းကိုသိသွားတဲ့မတန်းကြီးကတကြီးပါစီကိုတိုင်တော့တယ်နောက်ဆုံးမှလောင်းကစားလို့သူစောကြီးနဲ့ကိုတိုးတက်တို့ကတကြီးပါစီရဲ့ထိတ်တုံးစာမိတော့တယ်ဒီမှာမောင်တိုးတက်ဘဲခွေးပဲဖြစ်ဖြစ်အရက်သေးတကြားတွေဖြောတိုက်တော့အရက်ချိုတော့တောက်မှာပေါ့ကမင်းနားမလည်ဘူးလားမှတ်ထားရေမောင်ဆိုတဲ့အကုသို့ကောင်ကခွေးဘဝဝင်စားဖို့နေနေတတ်တာငရေခံရအောင်မှာကနားလေလားတကြီးပါစီရဲ့နောက်ဆုံးစကားကြောင့်မတန်းရင်တယောက်ချုံပွဲချငိုပါတော့တယ်အောင်မလေးတကြီးရဲ့ပြောရက်လိုက်တာတော့ပြောရက်လိုက်တာတော့ဟာတော့ဆုံမအောင်ပေါင်းရှုပ်ပါတယ်တရွတ်တို့ကမျက်ရည်လိမ့်ကြံထားတယ်တတော်လုံးကမျက်ရောင်ချဲတာထားတယ်လို့ပဲရုံတစ်ကောင်စနှစ်ကောင်စဖြတ်ခနဲတွေ့လိုက်ရတာမှအပါကျန်တဲ့စံတွေကငင်းကြတာကောင်းလာပါတော့တယ်။ဘာကောင်တမိမမရလို့တော့ထဲမှာဘိုင်းမောင်းနေရတဲ့အချိန်မှမနေလာဘူး။ဆက်တော့စားရဲပြော။နို့အဲ့ဒါလေးကဘလို့တောက်ရအောင်။ရင်းနေပူပူမှထဲလိုက်ရင်အသင့်ပြော်ပြီးကော်ဖီတစ်ခွက်ဖြစ်ရော။မော်ဆိုးတွေလည်းခင်မိပါလားကွယ်။ကျွန်တော်မှသူ့ကော်ဖီပူပူကြည့်ပြီးတော့တရေယူမိတယ်။ရှားတယောင်ကကော်ဖီမတောက်သေးဘဲနဲ့အေးအေးခံထားတယ်။ဈီးကွက်ဟာဒီဈီးကွက်ကနေခင်းကြောင်တော့ဘယ်ကနေအော်နေပါလဲ။ဟာဆက်တော့ဟာဗျာ။ကျွန်ုပ်တို့ပင်ရင်ထက်ကိုမောကြည့်တယ်။ဇင်မျိုးပင်ကြီးရဲ့မြမတီကောင်လှတဲ့ရွက်ဖက်ရွက်ချက်တို့ကြားမှာဇီးကွက်ကိုတိတိလေးမြင်ရတယ်။ဟာပြစ်မနေပါနဲ့ကွာငှက်မပြစ်ချင်ဘူး။ဒီမှာဆက်တော့ဆက်တော့ပြစ်လို့အဲ့ဒီဇီးကွက်ကိုတစ်ချက်သေးနဲ့မှန်ရင်ဒီကော်ဖီမဲခွက်ကိုအကုန်တောက်ပြ။ရ
ေးကော်ဖီမိတ်ကွက်ဆိုလို့တရေယူနေရဲ့ကျွန်တော်ကစိတ်လွတ်လိုက်ရဖြစ်သွားတယ်။ဟဲ့ကမင်းတကယ်ပြောရနော်သုံးငယ်လေးငယ်ပြစိမ့်လိုက်ကျွန်တော်လည်းမဆိုင်မတွားမယ်လက်ဆွဲတော်နှလုံးပြူရှူကနေရာပင်မပြောင်းဘူးပလက်လန်ပြီးတော့ပင်ရန်ထက်စီကိုညရွက်ကြုံညရွက်ချားမှတကောင်သားစည်းကွက်ကိုအပိုင်ပြစ်ချလိုက်ပါတော့တယ်။ကော်ရိုက်ရန်အားပောက်ကွဲတန်ကတတော်လုံးဆူညံသွားတယ်။တရွက်များချားမှမဲမဲတဲ့တန်တစ်ခုပြုတ်ချလာပါတော့တယ်။ဟာထိတယ်ကွာထိတယ်ဟဲ့ထူးဆန်းမှပဲဆရာတို့ရဲ့ကျွန်တော်လည်းကျွန်တော်လက်ကိုပဲမယုံဘူးဒါလားဝေးလံတီခေါင်းနဲ့ပုံပြပြပြက်မှတ်ကိုမှန်အောင်ပြစ်ခတ်နိုင်လို့ကျွန်တော်ကိုကျွန်တော်လည်းအတော်ထင်ကြီးသွားတယ်ဘိုက်ကလေးကဈေးကွက်ကိုပြေးကောက်တယ်ကျွန်တော်ကကော်ဖီမိတ်ခွက်ကိုပြေးကောက်ကတကြိုက်တည်းမောချလိုက်တယ်အပါအရသာရှိလာပါလားမိမသိရင်စိတ်မကောင်းရှားတယောင်ကသူ့တငုံမြပဲမတော့ရသေးတဲ့ကော်ဖီခွက်ကိုသာနှမျောတတာစွာရှိရင်းနဲ့အငေးသာဘိုက်ကလေးကတွက်လက်စွာပဲအမွှေးနှုတ်တယ်မိဖို့ကမိချီကဲရဲရဲဖြင့်တောက်လောင်ကောင်းစေကျွန်တော်ကရှားပေါ်မှာဆွဲချင်ရတဲ့ကော်ဖီမိတ်အရသာကိုတတတာကောင်းလိုက်တာဈေးကွက်ကအမွှေးမရှိတော့ထိုအခါမှဘိုက်ကလေးကအလန့်တရာအော်ပုံမှာဟာဆရာတော်ဈေးကွက်မှာတနက်တန်ရာမရှိဘူးဗျ။ဟေး၊တေးကြရဲ့လား။အဲတနက်တန်ရာမရှိပေမဲ့ဈေးကွက်ကောင်းကြီးမှာအာလူသီးဘူကြီးကထွက်နေရဲ့ဗျ။ကျွန်တော်တို့ပင်ရံထက်ကိုမော့ကြည့်တယ်။အလို့စောစောကဈေးကွက်နားနေတဲ့နေရာတက်ကိုင်းကလေးကကြိုးကြနေဟန်လက်လက်ဆက်ဆက်ပါလား။ဟာဟာသိပြီဗျ။ဇက်တော့ပြစ်တာဈေးကွက်ကိုထိတာမဟုတ်ဘူး။ဈေးကွက်နားနေတဲ့တက်ကိုင်းကိုမှန်တော့ဈေးကွက်ကအရှိန်နဲ့အပေါ်တက်ကိုင်းကိုခေါင်းနဲ့ရိုက်မိပြီးတော့ပြန်ချတာ။ဒါဆိုဆရာတို့ရှုံးပြီ။ရှုံးနေပြောလဲကော်ဖီမိတ်တစ်ခွက်လုံးကကျွန်တော်ဘိုက်ထဲရောက်သွားပြီ။ရှားတယောင်ကကော်ဖီမိတ်ခွက်ကလေးကိုကင်ကြည့်ပြီးတော့ဝမ်ပန်းတနေစုလိုက်ပါရီ။ကုံပြီတကြိုက်သေးနဲ့အကုန်မောပြစ်တာပဲ။ဘယ်တော့ကလေးကငကြီးကြနေလဲမသိဘူး။မိမကကိုယ့်ယောက်ျားတောက်ပါစေတော့ဆိုပြီးထည့်ပေးလိုက်တာ။အခုတော့ဆရာတို့ကငှက်ကိုမှန်အောင်ပြစ်နိုင်တာလည်းမဟုတ်ဘဲနဲ့အချောင်တောက်သွားပြီ။တရားနဲ့ဖြေပါမောင်ရှားတယောင်။အခုကဈေးကွက်လိုအကောင့်သေးကိုတနက်နဲ့ပြစ်ရင်စားရမှာမဟုတ်ဘူး။ဒါကြောင့်မို့တကိုင်းကိုပြစ်ပြီးမှဈေးကွက်ရအောင်ကြမ်းလိုက်တာကွာ။မလွယ်ဘူးတိတ်အချင်းစကောင်းမှဟွန်းရှုံးလို့အောက်ရောက်နေရတော့လေတန်းကအပေါ်စီးရပါလားဒီနေ့ရှားကံမကောင်းပါလားပြော့ရေနည်းပူပူလေးတောက်လိုက်ဆရာတက်ကတော့ပိုင်နေကွာကျွန်ုပ်နဲ့တော့ဘယင်တနေ့မှာတော့မိုးသီးထန်စွာရွာတော့နေချေရကျွန်ုပ်နဲ့ဘိုက်ကလေးမှာအမဲပြစ်မထွက်ရတော့ဘူးလို့ဂျင်းနဲ့ကဇိန်နဲ့မိန်နေမိကြတယ်နေ့တတူဝအလုံးမို့ကြာတော့ပြင်းလာတယ်မသိမြင်ကမိုးကိုသာမျက်စောင်းတခဲခဲဒီမိုးကလည်းရွာပဲရွာနိုင်လို့နေမိုးစိတ်တို့ချင်းတန်းကျွန်တော်တို့အမေးပြတ်မထွက်ကြခြင်းကိုသူမကြည်မနှက်ဖြစ်နေခြင်းသာမင်းမဲအိပ်ပျော်မယ်ရှေခိုင်ပြိုးဆရာတော်ဆက်တော်ဘုတ်တော်ဒုက္ခဘာလေးဟာကျွဲမီတုံမိပေမယ်အိမ်သားလို့ဧည့်သည်လာတယ်လို့မှတ်ယူရမယ်ထွက်ကြည့်တော့မိုးဆိုးရှားတိတ်အောင်လို့လူစုအော်ဘသူများလဲလို့တိတိပပပြောရင်သူ့နောက်ကဖော်နေရကမိုးဆိုးလက်တင်ရွှေများနဲ့မြမောင်မိုးဆိုးအမြင်ချင်းဖလေရအောင်လာခဲ့တာဆရာတော်အဲ့ဒီရှားတယောင်ကကျွန်ုပ်ထက်ဆယ်နှစ်ကျော်ကျော်ငယ်တည်နေတော့မောက်ဆိုးတက်ကလည်းနူးလာပြီရကျွန်ုပ်ကိုတဒန်းနဲ့တားဆက်ဆန်နဲ့၎င်းကိုများစွာနှမြူခြင်းမဖြစ်ပါဘူးဥတ်တုတ်ပြီပါလားအရင်မိမနေပဲလားဗျဟွန်းကိုင်ထိုင်ပြထိုင်မသိမြင်ကရင်းနှွေးချက်နဲ့အသားကြောင့်လာချပေးပါတယ်သူမိမကိုအဲ့ဝတ်ကျေပွန်ခြင်းအရာမှာကတင်းတို့သတိပြုမိလိုက်မယ်စားကြနော်အားနာစရာကြီးဆိုပါဦးဆရာရှားရဲ့မောက်ဆိုးအတွေ့အကြုံကိုကျွန်တော်ခန်းကုန်းကိုပြောလိုက်တာကိုမိုးဆိုးရှားတယောက်မှဘဝင်လေဟက်နေတဲ့ဖြင့်မတိရှာပဲဦးစားပေးတယ်လို့သာအထင်ရောက်ရကသူတော့ပြည့်အတွေ့အကြုံကိုပေါက်ပေါက်ဖောက်တယ်လို့တောင်းစီရီမရပြောတော့တယ်၎င်းမှာဖနှောက်စာကျွေးလိုက်မယ်ကဲ့ကွာခါးညောင်းပြည့်တယ်ချကွာအိတ်ချန်လိုက်တာကျွန်တော်မကျေနပ်တာကိုငော်ရဲထိရတဲ့ဘိုက်ကလေးရဲ့အစွမ်းသက်တေကိုချီးကျူးမိပါတယ်ညမောင်နဲ့ရွှေမြကသူ့စရာပြောစကားကိုတယောရပါမလားလို့မကျေနပ်ကြပါဘူး။နင်းနေအောင်ပေါ့ဘိုက်ကလေးနောက်ကနေလေးကွာနဲ့ကိုဆွဲပြစ်မယ်။ရှားတယောင်ကကျုံတန်းရွာရဲ့အနောက်ဘက်ကျုံစုံကြီးရွာမှာဖြစ်တယ်။ကျွန်တော်ဟင်းမျိုးကြီးကိုနှိမ့်နှင်းခဲ့စင်ကပေါ့ဆရာတို့ရဲ့။မိုးကူးဖက်စော်မထွက်ရဲလောက်အောင်အထိတ်တလန့်ဖြစ်နေကြတော့နှိမ့်နှင်းဖို့ရကျွန်တော်တယောက်ပဲရှိရတာပေါ့။သူရဲကောင်းကြီးရှားတယောင်ကသူရဲကောင်းဆိုတာနမေတာကောင်းတာလူမစားတာဦး။မဖြစ်ရင်နေပါစေမြောက်ပေးမှတော်ရဲလှဲ့ပြီးတော့ရှားရတယ်ဗျ။ဖယားဖယားမတွေ့ပါစေနဲ့ဟင်းမျိုးကြီးကလည်းအရင်မုံဆိုးတွေရဲ့မတိမချပြက်ခတ်မှုကြောင့်ကြားနာကြီးဖြစ်နေတာ哦ကြားနာကြီးဒုက္ခဟွန်းသူပဲပြစ်တာနေမှာများတနေ့တော့ဖတ်ဆော့သွားတယ်မေဆန်းကိုဟင်းမျိုးကြီးကကြိုက်သွားပါရောတမီလေးဖြစ်ကိုမမြင်ရစရာပါလားဒါနဲ့ဟင်းမျိုးကြီးကိုနှိမ်နှင်းဖို့ကျွန်တော်ပြင်ဆင်ရတာပေါ့တပေးနှစ်ယောက်နဲ့အတူကြားကြိုက်လို့တည်နေတဲ့အလောင်းကြီးက
တပင်ကြီးပေါ်မှာလင်းစင်ထိုးပြီးစောင့်ရတယ်။ညာကြာဟင်းမျိုးကြီးကတော်တော်နဲ့မလောင်ဆရာတို့ရဲ့တောတောင်ကမှောင်မဲတိတ်ဆိတ်နေတော့ခြောက်ခြားစရာပဲဗျ။တောတန်ရုံမဆိုးဆိုရင်ဘယ်လွင်မလဲ။ကျွန်တော်မို့လို့သားပေါ့။ပြောရတယ်။အိုးပြောရတယ်။တကောင်ကျော်မှအတန်ကြားပြီးတော့ညမောင်ကစီစဉ်ထားတဲ့အတိုင်းမိထိုးကျွန်တော်ကပြစ်ချလိုက်တာ။တချီတဲ့ဇက်ကောင်းမှန်ပြီးတော့ဟင်းမျိုးကြီးလည်းဇီဝင်ချုပ်ရတာပဲဗျ။တိုင်းကြီးတော့၉000ကျော်တောင်ရှိတဲ့ပြုတ်၉000ကျားဆိုတာပေါ့ဗျာ။စစ်ကြီးတော်တင်ပါမှာကြီးစံဟောင်းနေတွေ့တယ်။မတိချာပဲပြည့်တယ်မိုးဆိုးတွေရဲ့လက်ချက်ပေါ့ဗျာ။ဆက်တော့များပြည့်မိသလား။ကျွန်ုပ်ကိုပင်လာရောက်ထိခိုက်ချင်ရာကျွန်ုပ်မှာထောင်းကနေဒေါသထွက်ပေမဲ့ပညာရှိအမျက်အပြည့်မထွက်ရာဆိုစကားနဲ့အညီစိတ်စိတ်ငြိမ်နေမိတယ်။ညင်ရေထဲ့ပါအောင်စက်သားချောက်။တောကျွမ်းနေလေဆိုသေးတယ်စားလိုက်တဲ့စက်သားချောက်ကုန်ပြီ။တိတ်မစားရမှန်းသိတာလိုက်တာ။အဲ့နောက်ရှားတဲ့အောင်မှာသူ့ပြောင်းပြက်ခတ်ခြင်းဆင်းလိုက်ခြင်းတို့ကိုအလော့ကျမှတ်ထားတယ်လို့ပြောနေတော့ရာကျွန်တော်မှစိတ်တူခြင်းမဖြစ်မိပေမဲ့လေနေ့လည်ခင်းတရေးအိပ်ရမယ်တန်မိုးရှိတဲ့အိတ်ချိန်များအလန်းအသက်ဖြစ်အောင်ခြင်းကိုတော့နှမျောလာတယ်။ဘိုက်ကလေးကခန်းစားချက်ကိုမထိန်နိုင်မသိနိုင်ညနာမှာအတိုင်းသားပေါ်လွင်နေတယ်။ငယ်သူကိုရှားတဲ့အောင်ဟာသူဟာအနိုင်ရရှိတာကြီးဖြစ်တယ်။မော်ဆိုးအတွေ့အကြုံတွေကိုပြောပြီးတော့မောလောက်တဲ့အခါမှာအပြင်းပြေလေးကွာနဲ့ပြစ်ထားဓာလေးတွေပါဗျာ။ကျွန်တော်လက်ကိုရောက်ချေပြီလို့သူယူဆပြီးကိုရှားတဲ့အောင်ကကြားစင်ကြက်ကျက်တဲ့ပြောင်းတွေကိုတောင်ပြက်ခတ်ရရှိခဲ့ပြီဆိုတော့အလွန်တရာတော်ပေတာပဲဒါတော့မအားလို့ဗျမအားရအောင်ဘာဖြစ်နေလို့လဲမိမထမင်ရှော်နေရလို့လားမေးရအောင်ပဲဗျဒေါကောင်တွေထဲမှာဘဲကောင်ဟာမုတ်ဆိုးအတွက်အန်ဒီရဲ့အများဆုံးလဲကိုရှာဟမ်မေးဖို့လူနေသေးလားပြို့ကြားစင်ပြောင်းကျက်တဲ့တွေပေါ့ဆက်တွတ်ရောဘဲကောင်ထင်လို့လဲကျွန်ုပ်ကတော့မုတ်ဆိုးတွေအတွက်အန်ဒီရဲ့အများဆုံးဟာတော်ဝက်လို့ပဲဆိုမယ်ဗျဗျာတော်ဝက်ရှားတယောင်နဲ့သူတပည့်တွေရှိတန်းကကျွန်တော်အိမ်ကိုပင်တိတ်တိတ်ခါသွားစေတယ်။ကျွန်ုပ်ကသူတို့ရှိရပြီးကိုစိတ်ရှည်လက်ရှည်တီးခံဆောင်ဆိုင်နေတယ်။ဆရာတွတ်နဲ့ကလေးကအစတိတယ်ဗျာ။ကြားစင်ပြောင်းကျက်တဲ့တွေကိုသာကြောက်စရာကောင်းမှာပေါ့။ဘဲကတော့ဘက်ကကြောက်စရာရမှာလဲဗျ။ဆရာရှားကကြားကြောက်ပေမဲ့ဆရာတွတ်ကြတော့ဝက်လဲကြောက်ချင်းကြောက်မှာပေါ့ဗျ။ဘယ်သူပါမလဲ။ပြည့်ရည်ပြူကြလို့ဘိုက်ကလေးကတအတွင်မီပြင်ရကျွန်ုပ်ကမျက်ရည်ပြပြီးတရတယ်။ကိုင်းဆရာတွတ်ရဲ့တော့ဘက်ကကြောက်စရာဆိုတော့ဘာကြောင့်တော့ရှင်းစက်မအောင်ဗျကျွန်ုပ်ကရင်းနှွေးကြံကိုတကြိမ်မောချလိုက်ပြီနားထောင်ကိုရှာတိတ်အောင်စင်ဆိုရာကသူလာနေတာအဝေးကြီးကမြင်ရတယ်ဗျရှောင်းရတင်းရလွဲတယ်ပက်ပြေမှကောင်းတော်မူတယ်ကြားဆိုရင်လည်းမလွဲမသွေသူရောက်နေရသိတယ်လေလင်ထိုးပြစ်လို့လည်းရတယ်ဗျပြောင်းဆိုရင်လည်းမြင်သာတာပဲမုတ်ဆိုးကပြင်ဆင်ချင်ရတာပေါ့မဟုတ်ဘူးလားတောဝက်ကြတော့မလွဲလောက်ကိုရှာတိတ်အောင်ကျွန်ုပ်ကတောဝက်ပြက်အတွေ့အကြုံများခဲ့ပြီဒီကောင်လေးကညံများတယ်ဗျဆရာတို့နဲ့မုံဆိုးရမကြီးလုံနေပြီးတော့ကြားစင်ပြောင်းနေတဲ့တောဝက်ကဂရုစိုက်နေရပါလားဗျမုံဆိုးရှားတဲ့အောင်ကသူပြောချင်တာတွေသာပြောပြီးနားထောင်သမားမဟုတ်တော့ဆရာတို့နဲ့မုံဆိုးရမကြီးလုံနေပြီးတော့ကြားစင်ပြောင်းနေတဲ့တောဝက်ကဂရုစိုက်နေရပါလားဗျမုံဆိုးရှားတဲ့အောင်ကသူပြောချင်တာတွေသာပြောပြီးနားထောင်သမားမဟုတ်တော့ပြောပြီးတော့ကျွန်တော်အိမ်ပေါ်မှာဆင်းသွားတယ်ကောင်းလိုက်တဲ့ဆက်သားကြောင့်တွားပြီးပြုတ်တောဝက်ကြောက်သူကြီးဆရာတို့နဲ့ဒီမုတ်ဆိုးစုပ်ကိုဘာလို့များစကားအရာအညံ့ခံရတာတော့ဗျာဘိုက်ကလေးနဲ့ရှင်လိုက်စမ်းကျင်နေဗျာစိတ်လျှော့တပည့်ကြီးလက်တွေကစကားပြောလိုက်မယ်မုတ်ဆိုးဇော်ဒေစာတော့ဝက်ပတ်လို့ဥပွင့်သွားပြီပြို့အဖြစ်ဆိုးလာကြီးလားဇော်ဒေစာရင်ဇော်ဒေစာကပြောင်တော့ကူးကြီးနဲ့တွေ့တော့ကလည်းပေါင်ကျိုးမတက်အခွေခံရဘူးတဲ့တော်သေးရပေါ့ပေါင်မို့ရခုလဲတော့ဝက်ပတ်လို့ဥပွင့်ပြန်တဲ့တရက်ခံဘသူလဲပြောဆရာတော်မှတပါတခြားမရှိဘူးနားဖို့နားဖို့အဲ့ဒီတော့ဗန်နှိမ့်နှင်းကြီးကကျွန်ုပ်တာဝန်ဖြစ်ရပြီဒီလိုနဲ့ကျွန်ုပ်တို့ပင်နဲ့တပည့်ကျော်ဘိုက်ကလေးတို့ဟာရိုးမတော်ကြီးအတွင်းကိုဝင်ရောက်ရန်ထွက်ခဲ့ကြရာညံရစာတွတ်ပြီးလာပြီးဟဲ့ဗျို့ဆရာတော်တော့ပြစ်ထွက်မလို့လားဗျဒုက္ခမိုးဆိုးရှားတဲ့အောင်တို့အဖွဲပင်ဟုတ်ပါဗျာတော့ဝက်ကြီးတောင်းကျမ်းနေရကြလို့နှိမ့်နှင်းမလို့ပြို့ဟမ်ဒါဆိုရင်အတော်ပဲပြို့ဆရာတော်ပြောစကားမှတ်မိသေးလားစင်ကြားပြောင်းနေထက်တော့ဝက်ကပိုကြောက်စရာကောင်းနေဆိုရလေရင်းဆရာတော်အမေပါဗျာကျွန်ုပ်ပြောခဲ့တာပဲမမမလိုက်ကြည့်စမ်းမယ်ပြို့သဘောပေါ်ကိုရှားတဲ့အောင်ဒီလိုနဲ့ရှားတဲ့အောင်တို့ဖွဲ့ကကျွန်ုပ်နဲ့လိုက်ခဲ့တယ်အဲ့ဒီရှားတဲ့အောင်တို့လူစုဖို့သူ့ကျမသူဖန်တီးခဲ့ချောင်းကိုတော့ထိုးစင်ကမတိခဲ့ရှာပါဘူးချိန်မင်းဘွေတော်များအပြင်မြမလာတဲ့ကျွန်းပင်အင်ဂျင်ပင်တွေကအထက်ကစီးမိုးကဆိုင်းနေတယ်ထိုးကြခင်းဆက်တစ်ခုကိုရောက်တဲ့အခါကျွန်ုပ်ကတတိပေးတယ်ကိုရှားတဲ့အောင်တို့တတိထားပြို့တော့ဘကမမြင်ခွေရကတချိန်တို့ဝင်လာတတ်ပါပြီနဲ့စိတ်ပူရန်ကောဆရာတော်ရှားပါဗျပြောင်းချဆင်တွေကိုပြက်ခတ်ခဲ့ဘူးတဲ့သူပါဗျကျွန်ုပ်ကပတ်ဝန်းကျင်ကိုအလစ်မပေးလိလာနေရင်
มอสูบ้ามาว่าตีเดชาเดียงพี่กูพูดไม่อยู่ในเบสิตาปุบันนี่มีเลยชาเดียงก็ตั้งงานเชิงงานจีบีต่างกันก็เทนตีนี่เลยแต่ตัวว่าก็จะน้องจ้าลูกพี่บีบีไม่ไว้บอกกันเลยก็เลยเสียชีวิตตีท้ายามีเงี้ยลีบ้านเช่นทำไมไม่ไว้ตัวเองจะน้องก็จะไปชาเดียงนุก็จะจอมาตอนนี้ชาเกียงใครไม่มีงานจะมาคงเล่นมุมลีบ่ชาวเนี่ยชาเดียงก็ช่วยกูตั้งลีก็ตายยาบ้าบี ชาวมาจันยเดชเลี้ยงลุงบ้าฮ่าตัวตัวตัววะจีจีมาลาเรตัววะจีกันลูกตัวแรงก็มีมุมมือเทม้าโชคดีอ่ะพ่อทลายไปพี่เป็นไรตัวพัฒนาเสียอุปตัวตัวกันชาเดียวตัวย่อชาเดียวซึ่งแกกันทุกตัวกันช่วยมั้ยฮ่าตัวบ้าฮ่าพี่ว่ามั้ยมั้งชาเดียวโนลูซูกันเต้นตัวยามาเส้นซาในจารอเลยตัววัดกางยี่สังกาขยันตัวมาตัดลาบ้าบุตัววัดกับพี่เลยบีแต่ตัวพี่เห็นงั้นสิมาลาเนี่ยชูมาลาเนี่ย จะเอาเลยกำลังกระดานทูเชียงพิจารณาไปรอดีจะเอาเชียงพิจารณาจีจังอ่ะตัววากุมทีไว้แต่เป็นกูตาที่อ่ะแต่การจูบีรอตัววาจีเชียวจ้ารอให้เข้าใจตัววากาจอมพิจารณาไปคลิสเชียวจ้าอ่ะเอาไม่ได้ไปคลิกาเจ้าอันละอันนี้ท่านในข้างในตัวท่านตัวหาตัววากรินเนสไซเวนตัววารีให้มาดูดซาจีจันเน่มาดูดซาท้าบาลาพิวตียาหลามตันในตาตัววาสูจีติสงเกวิพิโลจงนายอยู่อัตารุพิมยูในใจ สร้างกันเลยเด็ดตัววะจีตัววะเป็ดเด็ดยามพี่มาท่านในชาเร่โมโซชาเดียวนู่อัตตะกาจะน้องเสียมาเก้ามาบุตัววะตัวยาลูลายาแรงงานในบีมีเจนตูบีสร้างในเต็ดเดียบยามเจนเป็นเล่านั่นแหละตัวในตะลิ้นส่วนนักข่าวลีเวปอนในเต็ดเดียบตัววะเลยมาตุยตีวาละอันมาดมแบบพี่สาวอย่างเลยตัวอุกังกาลูเย่มาตัวยานในตะนีเรศินีละที่เห็นตัวเบียจะกังกูยูจะเปลี่ยวไปสวยกันเลยเป็นเล่าชมยานตะลิ้นส่วน แต่แกเป็นน้องพี่จ้าในเนี้ยพี่ตาลองตีจ้ามาตุยยันตีลูกตู้ตัวรีกาเลยเล่าเวียนน้องเล็บยันในเนี้ยเขาบอกแต่ตัวพี่รำแม่เนี้ยพี่อาการเธอมันมียาเอาตัวเลยตู้เต้ลิ้นยันพี่ละมุกาเลยตู้มันตู้พี่อาการเลยเก่าเนาะตัวเวสุราจ้าเสียงพี่เอาหนึ่งแท้เจ้ายองยาเลยสุราแม่มาพี่พี่และแขมมาเลยตู้เป้าตัวพี่ตัวพ่อเนี่ยมองในสุ่มยาเลยว่าเป็นแต่ยามานิยูตังโกเสียมาเช่นตาจ้ายองยิ จะนับสุดแต่มีวารีที่นี่ก็มาเก่ามาละเพื่อแต่ยาเช่นนายอยู่ที่มาเลจมารีเช่นในการนี้แสดงความยาสากุลเต็มสับปีต่อมาเพียบไปอากุลมีอาเป็นนักเสนอตัวเลจิซุมยาจีตมาเรเช่น